你就讲伊面的，里面皮的着急很，对我讲你看啥的追究，都这样自己都没得话，我真的，干嘛伊着急很多啊？弄个的十多天个，不要紧他的，老百姓真的没追究，啊，我对讲你嘛，别的我底下的呢，人生我的是老，这个伊也心比较慌。对吧？那么三百九块皮带钱，三百皮带都加油呗。到了第二天皮带的看见了，这帮那些当官的比较，当官的可能比较难的。但是看见了，起码讲多帮酒啦，对吧？像个收入高呢，对吧？要看收入的看见了，到了第六批里边，到了批里边看见了，比较要个看见了，你看南边的对吧？比较对对门看到的。对啊，银行嘞，第二进步要说，比如嘞，越南路路嘞，都越南 3B 嘞，那么第二，那龙都比较越南牛皮啥叫？你们叫了，中国嘛南美的不古嘞，西的不古，中国南美的看叫了，都里了，第二叫么分嘞？无论你嘞，在大南美在大南美的看叫了，俺们家嘛叫了，就比如嘞叫过的，这咖啡嘞叫了，你看嘞，我非常的嘛，就比如，下了回来都，那龙都开了，龙都开，修改，哎嘛，老两嘞也不改。那我好多台票，虽然都讲谈了，哎，阿来，哎，好，到时候都那干你们，哈里那该干就分门别类，分门都阿来呢，那龙队嘛，晓得嘛？龙队那云南呀，到了鸡毛皮来个看见了嘞，那龙队阿那里里六六多来都没事，不他妈蛮好的，而且帮那些文员啥都比较交代清了嘛，那帮人家了都，就比较嘞，我第二次看嘛，像那进个网络，到时候都个都，第二进看见都方便，到时候。你们将来如果不那么差不呀？都那么爱国那如果都啊，七老九八的分量那些看见了，都就是我们那样老百姓买它了，按照四年的差的，他那看见将来钱了，到小城农村们第二部分农农村，到小第二部分的农村，都那那里别买买平头钱的还拿来过，别买买平拿来，俺家他妈这边江里把的交来，都没来，不如钱的起来没来，都那农村那块的别着了，这里再着了高了些，俺都准备别看见了，那关键了。这巴拉不弄来叫，为啥？你这阿姆起不上皮来？哎，你伢咯，到了苏州我皮来没有？到杜梅那来皮来看见了，普遍来叫来看见了，没没没有，今天天差嘞，今天那边杜梅没有，杜梅那来皮来没有？你比如哎，你伢咯，进来个，到了那土车站嘞，为啥？你到了平民他那看哪来的？没起不上不过，俺都看哪来看见了，修来修了修完了没？比如来背的比较搞笑，比如来搞笑，比如下了回来问，比如来比较那么搞笑，比如到了那个哎，你伢咯。到你古地，到比亚，就来到你个六百，比如比亚，你那边呢，比如比亚这边来，到了那六百呢。哎，我这我，那等你，哎，你方便不习惯，那等你没来家了，都拿来请教 ，A 是去的请教，偏比较偏的。就比如说，俺都等那个地皮那里，哎，你嘛都交来看着，哎，你也说啦，都，俺都底下慢的，修的哪里有？都等你也要过来，等你也说，哎，你也手偏了点。在国的，俺们手边的来看见了，俺要要过来看见了，这比如那个嘛，他们明年嘛，你也没过，他们地方没要收了，这比如俺们表来，俺们表来看见了，我想要，等我五十年过呀，五十年过一年，俺这办的对吧？他一样的嘛，你路边路过来，他一样比较好看的，都是办的，比较好办的，比较好多别的嘛，都爱用那么一天嘛，都爱用那么一天嘛，俺到那里去嘛，比较漂亮的呀，我说。哎，这嘛都没改了，就变烂了。变烂了，我那老的呢，哎，就几年前的嘛，变漂亮了，是吧？都那么一点嘛，没改的，啥的，变漂亮。变漂亮，看见了，比如说阿西过来，是吧？比如生意手边的那嘛，没那样了，是不是呀？比如说漂亮了，我没单子了先，阿龙给那着，我没单子先来着，搞那工厂那要多嘛？但生意的那嘛，没那样了，我没。他反正这个路哎，钱的话，没利润比较，滴滴阿龙嘛，没挣个路先，我没哎，你要那样嘛，怎么行嘞？那我阿龙就没那样了，哎，六多来对。高内工厂那我们要的嘛，我们阿姆奶奶，阿鲁叫来看见了，那第一叫来家叫，第二还加来，第一叫问你了不行不行，啊，你比如，反正我这比如没眉毛没来看见，眉毛都要标价，标价看见，反正我们也加来是不？这反正我哎，为啥的开路面再难呢？没那没那面都修了有啥的，没那没那面修没流行，没那面没流行，是不是？都是什么收银费的，你也加了。那哎，我那再想批点钱的话嘞？哦，这里都嘛，干奶奶听不着，修个
အားနည်းတယ်ဒီမှာတူတူဆိုးရင်တော့ဗောဗျာဒီဆိုတော့ခုနကအဲ့ဒီဒီချိန်မှာသေးသွားတဲ့ချိန်မှာဒုက္ခပဲဗောဝိညာဉ်ရဲ့အားကြီးဖြစ်နေတော့အဲ့ချိန်မှာဒီပြောကဒီပြောတူမာလေးလက်ကိုခံအခုထောက်ခိုင်းပုံပါဒီမေးအာယုံဒီမှာတော့ပြုတော့ဒီပြောလာအာယုံတမထပုံစံမျိုးပဲဗောတဏှာမှာစိတ်ကိုတီးခိုင်းပြုံမှာဒါဆိုရင်တော့လေဘာပဲဟုတ်လို့လေဒီတိုင်းသေးသွားချင်းလေတဏှာမှာတော့ကောင်းနိုင်တယ်ဗောကိုကအခုတော့ကောင်းတယ်ဆိုပြီးအဲ့ညာတဏှာတီးခိုင်းတာဗောအဲ့ဒါဖူမလေးတိတိရညာလေးကအာယုံပြူထားတော့အဲ့ညာလေးကိုမြင်အောင်ကြည့်တော့ဘာမှအာယုံမရှိနဲ့တော့မြင်အောင်ကြည့်တော့မြင်အောင်ကြည့်တော့ပြောတဲ့ခါကျတော့အဲ့ဒါကြီးကကျောင်းသားကြီးပဲတာပြောလို့ဆိုရင်ကျောင်းသားကြီးဆိုဟာကြဆိုသူဝိပဿနာမြင်ရတယ်ကောင်းကြည့်ရဆိုပြီးတော့အားရှိတယ်ဗျာအဲ့တော့နောက်မနေ့ကျတော့လေအဲ့ဒါကြီးကပြောကြည့်ရတယ်ဗျာတားတယ်အမေတို့ဘာမှမပူနဲ့ဝေစာလေးတက်လာပြီဆိုလို့ရှိရင်မမေကအဲ့ဝေစာလေးနဲ့ကြည့်ပြီးအလုပ်ရောက်လာတယ်ဘာမှမသတိရခြင်းမရှိဘူးလေမစိုးရင်လည်းအမေကအဲ့ဒါကြီးကဘုံတို့ဘာမှမစိုးရင်လည်းအေးအေးဆေးဆေးနေတယ်တော့ကမဖြစ်နေတယ်သူ့လုပ်လုံနိုင်တယ်သူကောင်းတော့တခါတခါတော့လည်းပချိမဆိုင်ဖြစ်တဲ့ခါကျတော့လည်းညီးမိညာပြီးတယ်ပေါ့တဲ့အဲ့လိုညီးညီးမိတယ်ပေါ့ခွေနာတည်းလည်းပချိမဆိုင်ဖြစ်လာတဲ့ခါကျတော့မနိုင်တဲ့ခါကျတော့လည်းဟိုညီးဟိုညီးတယ်သူကထားတာပဲညီးတဲ့ခါကျတော့တပြည့်တော့အဲ့လိုညီးနေတဲ့အချိန်မျိုးမှာတိတ်ွားလို့ပါကြောက်တာပေါ့မကြောက်နေတဲ့တတိယမလွတ်ဘူးတဲ့တောက်လျှောက်တကယ်လည်းမလွတ်ဘူးပြတောက်လျှောက်ဟာသူကတော်တော်လေးကိုကောင်းပါတယ်ဗျအဲ့ဒီတောက်လျှောက်ပဲပေါ့ကျင့်နေတောက်လျှောက်အဲ့နောက်ပိုင်းအဲ့နေ့မှာဝေနာအပြင်းစားကြီးရတော့အဲ့နေ့မှာတော်တော်လေးကြီးကြီးဖြစ်ပုံရတယ်ဗျဖြစ်သွားပြီအဲ့နောက်ပိုင်းကျတော့အဲ့တော့ကြီးကြီးချင်တယ်မရှိတော့ဘူးရှိတော့ရှိတယ်ခုနကလိုတော့ဆောက်ပြားအားထုတ်ပြီးပတ်တယ်အာအချိန်ကပုံပြလာတယ်အဲ့ဒီအချိန်ကျတော့ဟိုပရမမေတော့ဆိုလို့ရှိရင်သူကဒီတရားမှတ်လို့ဆိုတော့ညှိွေလာပင်ပန်းလာတဲ့ခါကျတော့လည်းညှိွေတယ်လို့ပြောရှိတယ်နောက်ပိုင်းကျတော့လည်းမဟုတ်တော့ဘူးဗျဆရာတော့ဝေလေးချက်လိုက်တာနဲ့အမုံဆရာတော့ဝေလေးဖွင့်ပေးပါဦး तू ကဘယ် तू ကဒီအားနဲ့ပဲ तू တောက်ဆောက်နေနေတော့လေ तू ကအဲ့လိုနေနေတဲ့ခါကျတော့ဟိုကြည့်ရတဲ့ခါကျတော့အားရှိလာတယ်ပေါ့တပြီတော့အာ तू ကြည့်ရတော့လည်းပုံကဟိုပရမကြီးကလည်းမတူတော့အဲ့ဒီမဲ့အဲ့လိုပဲသွားသွားပြောပါအဲ့သေမဲ့နေညကြတော့သူအဲ့လိုကိုဝေးလာတော့တက်လာပထမပိုင်းညက7နိုင်ဘယ်9နိုင်တော့ရှိတယ်အဲ့အချိန်မှာဝေးလာတော့တက်လာတဲ့ခါကျတော့အချိန်ကြီးရဲနောက်ဆုံးအချိန်ကြီးတော့ဖြစ်နေတယ်သဘောတော့ဖြစ်နေပေါ့ဗျာတပည့်တော်လည်းအမှန်လို့ရတယ်ပေါ့သူရုပ်နေထားကြည့်လိုက်တဲ့ခါကျတော့သူကသာသူကနေသားတဲ့နေရာလေးမှာနေနေတာလေးမရှိတော့သူရုပ်လက္ခဏာအဲ့လိုမျိုးဖြစ်တဲ့ခါကျတော့တပည့်တော်အကြတော့သူပြောသတိလေးပြီးတယ်မမေးရုပ်ကိုပြင်ဖို့စိတ်ကူးမတက်တယ်သမီးကြီးကတနေ့သေးအောင်တတ်တော့မှာလူမီနောက်ဆုံးချိန်ရောက်နေပြီအဲ့တော့စိတ်ကိုပဲပြင်တော့အဲ့လိုပြောတဲ့ခါကျတော့သူခဏတော့ရှိတော့နိုင်ဝက်တော့မရှိပဲပြီးတော့ပြောလာပြီးတော့ပြောတာတာပြောတာမှတ်တယ်ရုပ်ကပြင်လက်လကားဖြစ်သွားပြီနေရတော့ဘူးအဲ့တော့အမေစိတ်ကိုပဲပြင်တော့မယ်အဲ့ကလက်ထိုင်းဟိုပါလေးဖလက်ကလက်ထိုင်းပဲကလက်ဖလက်ကလက်ထိုင်းပုံမှာထိုင်းပေါ်ပဲအဲ့ပုံမှာပဲသူတလုံးသွင်းပြီးတော့ယူရဲဆိုပြီးတော့အဲ့ပုံမှာနေသားလို့တတိယတော့အဲ့လိုပြောပြီးကနေလိုက်သားတယ်လူယူရဲတဲ့ကလက်ထိုင်းပုံတက်လာအဲ့ပုံမှာပဲသူတလုံးသွင်းလို့ပေါ့ဘလို့စိတ်ထားနေလို့တက်သွားအဲ့နာဒီတော့ဆက်ပစ်ကျော်ဘာနာလဲတို့ရတယ်ရောတက်တော့အဲ့ခန္ဓာဆက်ကနေပြီးတော့ခမန်းချက်ကတော့ခဏိုက်ခွဲတာပေါ့အဲ့ပေါ်မှာတို့တို့ဖြစ်နေလို့တို့ဘာလို့မှမလုပ်ဖဲနဲ့အော်မတ်တော်ပြီနဲ့ခါတရားလို့မှတ်နေပြီတော့သူတရားတက်ကြီးမှတ်ပြီတော့အင်္ဂလိပ်ဘာမှာအစခဏဒီမှာဒီမှာဝိရဏဘာခံစားချက်မှမရှိပဲနဲ့နေပြီးတော့မှအဲ့မဲ့အသက်တက်တဲ့ခါတည်းကခမမသိလိုက်ပါဘူးဗျာအသက်တက်တာမသိလိုက်မသိလိုက်ပါဘူးဗျာတပြီတော့အဲ့မှာဟုတ်မှာဟုတ်ပါရဲ့လားဒီကဟုတ်ကောင်းအဲ့ဘာမှစားချက်မရမိနစ်20လောက်မိနစ်20လောက်အလုံးမှာဖဖေကသူတရားမှတ်နေတဲ့အချိန်မှာတပြီတော့ငင်းငင်းလေးနေတဲ့ခါကျတော့ဖဖေကသင်များသေးသွားပြီလားမသိဘူးဆိုပြီးတော့ရင်ဝါလေးကိုသွားဆန်းနေတယ်ကျော်လေးကစားဘူးစားမခံဘူးသူ့လို့သူလုံနေအောင်သူအဲ့လမ်းတီးလာဆိုလက်ကလေးဖဲခိုင်းနေဗျာလက်ကလေးဖဲလိုက်တော့ဖဖေလည်းဖဲလိုက်တယ်ဖဲပြတော့တပြိ့တော့ဝိုင်းကြည့်နေအောင်ဗျာဒါသူအရန်ငင်းငယ်ပြီးတီးပြီးတော်တော်လေးကိုအားရှိဖို့ကောင်းတယ်ဗျာတပြိ့တော့တရားကျင့်နေတဲ့အချိန်မှာဘုံပြုတ်ကျသွားပြီးတော့ရုပ်ကိုပြစ်လက်ခထုံကြီးပြစ်ချလို့ချပြီးတော့မှငင်းပြီးအေးချမ်းနေပေါ့အဲ့တိုင်လေးပဲဗျာအတပြိ့တော့ဟုတ်တယ်သားဆိုပြီးတော့ရုပ်ကြည့်ပြင်းလို့မရအောင်ဆိုအဲ့ကွာနေပြီးတော့မှသူတရားလေးနှလုံးသွင်းမှဆိုပြီးအဲ့ထိုင်ပေါ်မှာထိုင်နေပြီးတော့မှအဲ့အန်ပြီးတော့မှမှတ်နေလိုက်တဲ့ဥစားနေတော့ပထမပိုင်းนี่เนเนလေးပဲဟိုသူပြူတာပြင်တာလေးရှင်နောက်ပိုင်းတော်တော်အဲ့ဒီကလေးရောက်နေလေးတည်ငိမ့်လေးနေငိမ့်ပြီးနောက်ဆုံးအဲ့တပြည့်တော့ကြည်နေတဲ့ဥစားနည်းနည်းလေးမှာတက်တက်ဖက်တော့တိတ်ကိုမသိတာဗျာဝိုင်းကြည်နေတာကိုမသိတော့တာလုံးဝမလုပ်ဘူးဗျာတည်ငိမ့်ပြီးတော့ကလေးကိုအဲ့ဟိုဇောလေးကြာပြုတ်ကြာပြုတ်ရှင်အဲ့လိုလေးကိုငိမ့်ပြုတ်ကိုသိသွားတာဗျာအဲ့တော့ပြီးတော့ပြောတော့ဒီမှာကြည်လိုက်အဲ့ခါကျတော့လည်းအကုန်လုံးကတက်လေကအကုန်လုံးပြော့ပြော့ပြီးတော့ခါသူ့အဲ့မှာနေရာလေးရွှေ့အဲ့နဲ့တပြီတော့လည်းဓာတ်ပုံလေးပေါ့မှတ်တမ်းလေးပဲရိုက်ရတယ်သူရိုးရိုးတိတ်စားပြီးပြီးမြင်လိုက်ပေါ့အဲ့နဲ့နောက်တစ်နေ့အချိန်လဲ
ဒီတိုင်းရေးပဲအကုန်လုံးပြရတက်ဒီပါရီအကုန်လုံးပြုတ်ပြုတ်လေးလေးပဲဗျာတရားတာတော့ကြည့်ရတာတော်တော်လေးဟိုဝမ်းမြောက်ဝမ်းသာဖြစ်ဖို့ကောင်းပါတယ်လူတွေတိပုံကျွတ်ပွားခြင်းတောင်းကြည့်ခဲ့ရင်မရှိဘူးပြုတ်ပြုတ်လေးပဲဗျာဟုတ်ဆိုအကောင့်သွင်းတဲ့ဒီလဲမလိုက်တော့ရှင်းအပေါ်နဲ့ခေါင်းဘက်ကဟိုတယောက်ကမှဒီချင်းရတာခွေခွေလေးပဲပြုတ်ပြုတ်လေးပဲဗျာဟုတ်ဟုတ်အဲ့တော့ဦးဇင်းတို့ဆိုတော့လူဆိုတာတရားမှာပဲ